နိုင်ငံတကာအာကာသစခန်းစီကိုအာကာသလေ့လာရေးနည်းပညာကော်ပိုရေးရှင်းရဲ့ SpaceX ရဲ့ Dragon အာကာသယာဉ်နဲ့ခီးထွက်ခဲ့တဲ့ American အာကာသယာဉ်မှူး Buzz Baker နဲ့ Doug Hurley တို့ကဩဂတ်လ2 ရက်နေ့ကမက္ကဆီကိုပင်လယ်ကွေ့ထဲကိုပြန်ပြီးဆင်းသက်ခဲ့ကြပါတယ်။9နှစ်အတွင်းမှာပထမဆုံးအနေနဲ့ NASA ရဲ့ပထမဆုံးလူလိုက်ပါတဲ့အာကာသခီးစဉ်ကို2လကြာခီးထွက်အပြီးမှာပြန်ရောက်လာကြလည်းဖြစ်ပါတယ်။အာကာသယာဉ်မှူး2ဦးကအာကာသစခန်းကနေစနေနေ့ကပြန်ထွက်လာပြီးတော့ Florida ပြည်နယ်Pensacola ကမ်းရိုးတန်းကိုဒေသစံတော်ချိန်ညနေ3 နာရီထိုးကန်ဒီမှာပြန်လည်ပြော့ရောက်ရှိလာတာပါ။အောင်မြင်မြင်စစ်သက်နိုင်တာက NASA ရဲ့45နှစ်တာကာလအတွင်းဒါမျိုးပထမအဆုံးအကြိမ်လည်းဖြစ်ပါတယ်။ဘီလီယံနာတန်းကျွယ်တထေးကြီး Elon Musk ရဲ့အာကာသယာဉ်မှုတွေကိုအာကာသပတ်လမ်းကြောင်းစီအသွားပြန်ပို့နိုင်မှုရှိမရှိအဓိကနောက်ဆုံးစံသက်ချက်လည်းဖြစ်ပြီးတော့ပုဂ္ဂလိကကုမ္ပဏီတစ်ခုကအရင်ကဒါမျိုးမလုပ်နိုင်ခဲ့သေးပါဘူး။ American အမျိုးသားအာကာသသိပ္ပံ NASA ရဲ့အာကာသယာဉ်မှုတွေအင်မတန်အောင်မြင်တဲ့2လကြာလုပ်ငန်းစဉ်အပြီးကမ္ဘာမြေပေါ်ကိုပြန်လည်ပြော့ရောက်ရှိလာတာကထူးကဲပြောင်မြောက်မှုပါပဲအားလုံးကိုကျေးဇူးတင်ပါတယ်လို့ American သမ္မတ Donald Trump က Twitter လူမှုကွန်ရက်ပေါ်မှာရေးသားခဲ့ပါတယ်ရှင်အိန္ဒိယရုပ်ရှင်ငွေကြေးပွင့်အမီတာဘာဂျန်ကဇူလိုင်လ17ရက်နေ့မှာစေယုံတက်နေရကနေဩဂတ်လ2ရက်နေ့မှာစေယုံကနေပြီးတော့ပြန်ဆင်းပြီလို့သူ့ရဲ့သားဖြစ်သူအဘိရှက်ဘတ်ဂျန်က Twitter လူမှုကွန်ရက်ပေါ်မှာဖော်ပြခဲ့ပါတယ်ဝိုင်းရင်တရုတ်ဆောင်မင်းသားကြီးအမီတာဘာဂျန်ကကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ရောဂါကူးစက်ခံထားရကြောင်းကိုတွေ့ရှိအပြီးဇူလိုင်လ17ရက်နေ့မှာစေယုံတင်ပြီးတော့ကုသခံခဲ့ရတာပါနောက်ဆုံးကိုရိုနာဗိုင်းရပ်စ်စစ်ဆေးချက်ရလက်အရသူ့မှာကူးစက်မှုမရှိတော့ကြောင်းပြထားတဲ့အတွက်ကြောင့်မို့လို့အခုလိုမျိုးစေယုံကနေဆင်းလာပြီးတော့သူ့အတွက်ဆူတောင်းစကားတွေနဲ့ဆန္ဒပြုပေးကြသူအားလုံးကိုကျေးဇူးတင်ပါတယ်လို့သူ့ရဲ့သားက Twitter လူမှုကွန်ရက်ပေါ်မှာရေးသားထားပါတယ်အိန္ဒိယပြည်ထောင်စုဝန်ကြီးအမီတာရှာဟာဆိုရင်လည်းကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရကြောင်းစမ်းသပ်တွေ့ရှိတဲ့အတွက်ကြောင့်မို့လို့စေယုံတင်ပြီးကုသနေတယ်လို့ဩဂတ်လ2ရက်နေ့မှာပြောပါတယ်သူကဝန်ကြီးချုပ်နရင်ဒရာမိုဒီရဲ့နီးကပ်တဲ့လက်ထောက်ဖြစ်ပြီးတော့နိုင်ငံအတွင်းမှာဩဇာအကြီးဆုံးနိုင်ငံရေးသမားတွေကတယောက်ပါကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုစီမံခန့်ခွဲရမှာရှေ့တန်းကနေပြီးဦးဆောင်တဲ့အဓိကဝန်ကြီးဌာနရဲ့အကြီးအကဲလည်းဖြစ်ပါတယ်အိန္ဒိယမှာဩဂတ်လ2ရက်နေ့အထိအတည်ပြုချက်အရ COVID-19 ကရောဂါကူးစက်ခံလူနာအနေနဲ့ကတော့18သိန်းနီးပါးရှိပြီးတော့ကူးစက်ခံ36,500ကျော်သေဆုံးခဲ့ပါတယ်ရှင်ကုန်းတွင်းပိုင်းကိုဝင်ရောက်ပြီးချိန်မှာအပူပိုင်းမုန်တိုင်းအဆင့်ကိုပြန်ပြီးတော့အားလျော့သွားတဲ့ ISIS မုန်တိုင်းကအမေရိကန်နိုင်ငံကယ်ရိုလိုင်းနားပြည်နယ်ရဲ့နားရောက်ချိန်မှာဟာရီကိန်းမုန်တိုင်းရဲ့အင်အားနာကိုပြန်ရောက်ဖို့အတွက်ကိုမျှော်လင့်ထားတယ်လို့အမေရိကန်အမျိုးသားဟာရီကိန်းဌာန NHC ကနေပြီးတော့ဩဂတ်လ2ရက်နေ့မှာပြောပါတယ်မုန်တိုင်းကမြောက်ဘက်ကိုဦးတည်နေလို့ဖလော်ရီဒါကယ်ရိုလိုင်းနားမှာအကြီးစားအပျက်အစီးတွေကိုရှောင်ရှားဖို့အတွက်ပြင်ဆင်ထားပါတယ်ဖလော်ရီဒါကမ်းရိုးတန်းကိုဖျက်ကျော်တိုက်ခတ်ပြီးရင်မုန်တိုင်းကတောင်ကယ်ရိုလိုင်းနားတောင်ပိုင်းနဲ့ဂျော်ဂျီယာပြည်နယ်တွေကိုဝင်ရောက်တိုက်ခတ်ပြီးတောင်ကယ်ရိုလိုင်းနားအရှေ့ဘက်ဒါမှမဟုတ်မြောက်ကယ်ရိုလိုင်းနားပြည်နယ်တောင်ဘက်ကိုဩဂတ်လ3ရက်နေ့ညမှာတိုက်ခတ်မယ်လို့ခန့်မှန်းထားပါတယ်ရှင်ရုရှားကြေးစားစစ်သည်တွေလို့ဘယ်လာရုစ်အစိုးရကဆွဆွဲပြီးတော့ဖမ်းဆီးထားတဲ့ယောက်ျားအယောက်30ကျော်အရေးနဲ့ပတ်သက်ပြီးတော့ရုရှားနဲ့ဘယ်လာရုစ်အစိုးရတို့ရဲ့အငင်းပွားမှုကဩဂတ်လ2ရက်နေ့မှာပို့ပြီးတော့နှက်ဆိုင်လာခဲ့ပါတယ်။သူတို့စီမံကိန်းနဲ့ပတ်သက်ပြီးတော့နှစ်နိုင်ငံလုံးကအပြန်အလှန်ဆွဆွဲနေကြတာပါ။ဘယ်လာရုစ်သမ္မတရွေးကောက်ပွဲကျင်းပရာဩဂတ်လ9ရက်နေ့မတိုင်ခင်မှာဒီအမျိုးသားအယောက်30ကျော်ကိုဖမ်းခဲ့ပါတယ်။ဒီနှစ်အတွက်ရေနံဖြန့်ဖြူးမှုကန်ထရိုက်တာအပေါ်သဘောတူညီချက်မရရှိဘဲနဲ့ရှိနေပြီးတော့ဘယ်လာရုစ်နဲ့အစဉ်အလာမိတ်ဖက်ရုရှားအစိုးရတို့ကြားဆက်ဆံရေးကပို့ပြီးတော့မချောမမွေ့ဖြစ်လာနေတာပါ။ဒီလူတွေကဘယ်လာရုစ်မှာနေကြတဲ့ပုဂ္ဂလိကလုံခြုံရေးလုပ်ငန်းကဝန်ထမ်းတွေဖြစ်ပြီးတော့အက်စတန်ဘူမြို့ကိုသွားမဲ့လေယာဉ်ကိုလွတ်သွားလို့ဘယ်လာရုစ်မှာတောင်းတင်နေသူတွေလို့ရုရှားကကြာသပတေးနေ့မှာပြောပါတယ်။ဒါမဲ့ဘယ်လာရုစ်သမ္မတကတော့ဒီစကားကိုတန်တရားရှိကြောင်းစနေနေ့မှာပြောပါတယ်။ဘယ်လာရုစ်နိုင်ငံလုံခြုံရေးနဲ့စုံစမ်းစစ်ဆေးရေးကော်မတီအကြီးအကဲတွေစီကကြားနာမှုအစီရင်ခံစာတွေရပြီးမှသမ္မတကဒီအုပ်စုမှာတခြားပန်းတိုင်တွေရှိတယ်လို့ဆိုတာရှင်းနေတယ်။ဒီပန်းတိုင်တွေနဲ့ပတ်သက်ပြီးတော့ဖော်ထုတ်ဖို့ကစုံစမ်းစစ်ဆေးရေးမှုရဲ့တာဝန်ပဲလို့ပြောခဲ့တဲ့အကြောင်းအစိုးရသတင်းဌာနဖြစ်တဲ့ Belda ကပြောပါတယ်။ဒီလူတွေကိုဒီနိုင်ငံထဲမှာထားရှိဖို့ရုရှားနဲ့သဘောတူညီချက်မရှိထားဘူးဒီအရေးနဲ့ပတ်သက်ပြီးတော့ဘယ်လာရုစ်ကရုရှားနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်ကိုတကားဖွင့်ထားတယ်လို့သမ္မတကဆက်ပြီးပြောပါတယ်။သမ္မတရွေးကောက်ပွဲမတိုင်ခင်နိုင်ငံကိုမတည်မငြိမ်ဖြစ်အောင်လုပ်ဖို့အတွက်တိုက်ခိုက်ရေးသမားအယောက်200ကျော်ဘယ်လာရုစ်နိုင်ငံထဲကိုဝင်လာတဲ့ဆိုတဲ့သတင်းကိုအစိုးရကရအပြီးမှဒီလူတွေကိုဒီသတင်းပတ်အစောပိုင်းကဖမ်းခဲ့တာလို့ဘယ်လာရုစ်အာဏာပိုင်တွေကပြောပါတယ်။ဘယ်လာရုစ်နိုင်ငံဆိုင်ရာရုရှားတန်မတ်ကြီးကတော့ဖမ်းထားတဲ့လူတွေနဲ့ရောဘယ်လာရုစ်ပြည်တွင်းရေးနဲ့ပါမပတ်သက်ဘူးလို့ညင်ပါတယ်။ရုရှားနိုင်ငံခြားထောက်လှမ်းရေးဌာနအကြီးအကဲကတော့ဒီဖြစ်ရပ်ကိုနှစ်နိုင်ငံကြားညီအကိုဆက်ဆံရေးအကျိုးစီးပွားကိုထောက်ရှုပြီးတော့ဖြည့်ရှင်းမယ်လို့မျှော်လင့်ကြောင်းကိုပြောခဲ့တယ်လို့ရုရှားအခြေစိုက်ရီယာသတင်းဌာနကစနေနေ့မှာပြောပါတယ်ရှင်။
အာဖဂန်နစ္စတန်နိုင်ငံအရှေ့ပိုင်းကဂျာလာလာဘတ်မြို့ထဲမှာ IS စစ်သွေးကြွတွေသိမ်းပိုက်ထားတဲ့ထောင်ကိုအာဖဂန်လုံခြုံရေးတပ်တွေကဩဂတ်စ်လ3ရက်မှာပြန်သိမ်းလိုက်နိုင်ပါတယ်။စစ်သွေးကြွတွေရဲ့ညာလုံးပေါက်တိုက်ခတ်မှုကြောင့်အကြီးစားထောင်ဖောက်မှုဖြစ်ခဲ့တာပါ။အပြန်အလှန်တိုက်ပွဲတွေကြောင့်အရက်သားထောင်သားနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေအပါအဝင်လူ29ယောက်ထပ်မံတေဆုံးပြီးတော့အယောက်90ကျော်ဒဏ်ရာရပါတယ်။ထောင်သားအယောက်300ကျော်ထွက်ပြေးလွတ်မြောက်သွားတယ်လို့နန်ဂဟာပြည်နယ်အုပ်ချုပ်ရေးမှုရဲ့ပြောရေးဆိုခွင့်ရကပြောပါတယ်။ထောင်သား1993ယောက်ထဲကအယောက်1000ကျော်ထွက်ပြေးဖို့အတွက်စူးစမ်းခဲ့ပြီးတော့ပြန်ဖမ်းနိုင်ခဲ့ပါတယ်။ထောင်သားအယောက်430ကတော့ထွက်မပြေးဘဲနဲ့ဆက်နေခဲ့ကြပါတယ်။ထောင်ဝင်ပေါက်မှာကာဗွန်ဖောက်ခွဲအပြီးဩဂတ်စ်လ2ရက်ညမှာတိုက်ခိုက်မှုကစတင်ခဲ့တာပါ။ IS သနက်သမားတွေကလုံခြုံရေးအဆောက်အအုံတွေကိုပစ်ခတ်ချိန်မှာတခြားပောက်ကွဲမှုတော်တော်များများလည်းဖြစ်ခဲ့ပါတယ်။ဒီထောင်က IS နဲ့တာလီဘန်ထောင်သားတွေကိုရိုးရိုးရာဇဝတ်သားတွေနဲ့အတူထိန်းသိမ်းထားတဲ့ထောင်မှာအာဖဂန်စစ်ဦးစီးချုပ်ဒုဗိုလ်ချုပ်ကြီးဂျာဆင်ဇီယာကအထူးတပ်ဖွဲ့ဝင်တွေပါတဲ့စစ်စင်ရေးအခြေအနေကိုကြီးကြပ်ဖို့တနင်္လာနေ့ကရောက်လာခဲ့တယ်လို့အရာရှိတွေကပြောပါတယ်။ထောင်ထဲမှာ IS တိုက်ခိုက်ရေးသမားတွေခိုနေလို့ရှင်းလင်းဖို့အထူးတပ်ဖွဲ့ဝင်တွေကိုပါတာဝန်ပေးခဲ့ရတာပါ။ပုံမှန်အားဖြင့်လူစီကားတဲ့မြို့မှာအခုတော့ညမထွက်ရအမိန့်ထုတ်ပြန်ထားပါတယ်ရှင်။